ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ SME လုပ်ငန်းတွေအတွက်ခြိုက်ကနေ SMI TV ဘဏ်တို့ပူးပေါင်းပြီး၅နှစ်စီမံကိန်းချမှတ်ခါချင်းငွေတွေထုတ်ချေးပေးသွားဖို့ရှိရလို့သိရပါဗျ။ခြိုက်ကရဲ့ချင်းငွေထောက်ပံ့မှုနဲ့ SME လုပ်ငန်းတွေကိုချင်းငွေထုတ်ချေးတာဟာဒုတိယအကြိမ်မြောက်ဖြစ်ပြီးရန်ကုန်တိုင်းဒေသကြီးအတွင်းက SME လုပ်ငန်းတွေကိုဦးစားပေးချင်းငွေပေးရမှာဖြစ်ပါတယ်။ချင်းငွေပေးရမှုကိုတော့ခြိုက်ကရဲ့သတ်မှတ်ထားတဲ့စံနှုန်းတွေနဲ့ကန့်ညီတဲ့လုပ်ငန်းတွေကိုသာထုတ်ချေးပေးသွားမှာဖြစ်ပြီးလုပ်ငန်းတစ်ခုအတွက်7,500ထက်မပိုတဲ့ချင်းငွေပမာဏကိုထုတ်ချေးပေးသွားမှာဖြစ်တယ်လို့အသေးစားနဲ့အလဆားစက်မှုလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးဘဏ် SMI DB ဘဏ်ရဲ့အမှုဆောင်အရာရှိချုပ်ဦးစရာညွန့်ကအခုလိုပြောပါရယ်အခုဒေတာသူတင်ပြီးတော့ဟိုကျွန်တော်ဒီမှာပို့ပို့တင်ထားလို့ရပါတယ်စက်မှုဆောင်တွေရောဟိုဒီငွေပမာဏကိုလိုချင်တယ်ဆိုရင်ပေါ့နော်ဂျက်ကာရဲ့သမချက်3,500အပေါ်မှာဆိုရင်တော့ကျွန်တော်တို့ကရှိပေးလို့မရပါဘူးဂျက်ကာတွေပြီးတော့သူကအများဆုံး3,500ကိုချိပေးဖို့အတွက်ကတော့ဒါကချိန်ရတဲ့အခါမှာလည်းချက်ကဒီမရှိမပြောင်းနိုင်တဲ့ပစ္စည်းတွေဖြစ်ပေါ်ပုံများပါတယ်။ဒါလည်းလဲဆိုကျွန်တော်တို့ဒီမရှိမပြောင်းနိုင်တဲ့ပစ္စည်းဆိုတာကတော့ကျွန်တော်စောက်ဦးစောက်တယ်ဆိုရင်ပြပုံပြီးတော့ဦးစားပေးပါလေ။နောက်တစ်ခါကျွန်တော်တို့စားတောက်ဆိုင်လုပ်ငန်းတို့ PDB တို့ဒါတွေကိုတော့ဟိုချိန်ပေးဖို့တော့တတ်မှတ်ထားတယ်ပေါ့နော်။အဲသူသဖြင့်နောက်တစ်ခါကျတော့ဟို low carbon technology တို့ပြောတဲ့ဒီလောကဝန်တက်နိုလော်ဂျီတို့ကျွန်တော်တို့ဆိုလာတို့ဘာလို့လဲကျွန်တော်တို့ထုတ်ချီးပြဖို့လေပြောထားပါလေဒါကြောင့်မို့ကျွန်တော်တို့ကနေပြီးတော့ဂျက်ကာရဲ့တတ်မှတ်တဲ့ criteria တွေညီတဲ့ဟာလုပ်ငန်းတွေကိုအကုန်လုံးကိုကျွန်တော်တို့ကထုတ်ချီးပေးမယ်ချင်းငွေပေးရမှုကို2ဆင့်ချင်းငွေပုံစံနဲ့9နှစ်စီမံကိန်းချမှတ်ထုတ်ချေးပေးသွားမှာဖြစ်ပြီးလာမယ့် February လအတွင်းစတင်ထုတ်ပေးသွားမယ်လို့သိရပါဗျ။ချင်းငွေတွေချိမဲ့လုပ်ငန်းရှင်တွေအနေနဲ့အာမခံပစ္စည်းထားပြီးမြမအာမခံနဲ့ပူးပေါင်းကချီးယူနိုင်တဲ့စနစ်တွေကိုပြုလုပ်ပေးထားတယ်လို့လည်းအသေးစားနဲ့အလက်စားစက်မှုလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးဘဏ် SMI TV ဘဏ်ရဲ့အမှုဆောင်အရာရှိချုပ်ဦးစရာညွန့်ကအခုလိုပြောပါဗျ။ချင်းငွေချင်းမဲ့ဆိုရင်တော့အာမခံပစ္စည်းကိုပမာပြီးမှထားရတဲ့စနစ်တော့ရှိတယ်ပေါ့နော်။ဒါအောင်လို့ကျွန်တော်တို့ကအာမခံဟိုလုပ်ငန်းရဲ့အာမခံကိုထားမှလားအဲ့ဒီနောက်ကမိမိမရွှေမပြောင်းနိုင်တဲ့ပစ္စည်းအာမခံကိုထားပြီးတော့ချင်းမှလားဆိုတော့နှစ်မျိုးရှိရပေါ့။နောက်တစ်ခါကျတော့ကျွန်တော်တို့အာမခံပစ္စည်းမပါဘဲနဲ့ credit granting insurance နဲ့ပေါ့နော်။ညီမအာမခံနဲ့ပေါင်းပြီးတော့ချင်းမှလားဆိုလို့ချီးတာတော့စနစ်ကိုတော့လုံနေပါတယ်ခင်ဗျ။အတိုးနှုန်းအနေနဲ့ချင်းငွေရဲ့8.5%ခန့်နှုန်းကိုပေးဆက်ရမှာဖြစ်ပြီးချင်းငွေချေးပြီးပထမနှစ်မှာရယူထားတဲ့ငွေကြေးရဲ့15%ခန့်နှုန်းဒုတိယနှစ်မှာ10%ခန့်နှုန်းတတိယနှစ်မှာ10%ခန့်နှုန်းစတုတ္ထနှစ်မှာ20%ခန့်နှုန်းနဲ့နောက်ဆုံးနှစ်မှာကျန်ရှိတဲ့ငွေပမာဏအလုံးကိုပြန်လည်ပေးဆက်သွားရမှာဖြစ်တယ်လို့သိရပါတယ်။ချင်းငွေချေးလို့တဲ့လုပ်ငန်းရှင်တွေကတော့အာမခံထားတာအပြင်လုပ်ငန်းဝင်ငွေစည်းစိမ်မှု3နှစ်စာကိုပါတွက်ချက်တင်ပြရမှာဖြစ်ပါတယ်။ဂျိုင်ကာကနေထုတ်ချေးပေးမဲ့ချင်းငွေပမာဏကိုတော့မသိရသေးပဲထုတ်ပေးလာတဲ့ချင်းငွေပေါ်မူတည်ကပေးရတော့မှဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့2014ခုနှစ်ကပထမအကြိမ်အဖြစ်ချင်းငွေပေးအပ်ခဲ့ရမှာတော့စုစုပေါင်းငွေကျပ်ဘီလီယံ30ထုတ်ချေးပေးခဲ့ပြီး SMI DB ဘဏ်ကနေငွေကျပ်14ဘီလီယံကို3ချိန်ခွဲခြားကလုပ်ငန်းရှင်98ဦးအတွက်ထုတ်ချေးပေးခဲ့တယ်လို့သိရပါတယ်။